မင်္ဂလာပါဆရာမင်္ဂလာပါဆက်နာမယ်တစ်ချက်လားစမူဂျိုဆက်ပါပါလူမျိုးလားမဟုတ်ခင်ဗျာအမေကတည်တင်ချင်းအဖေကအရှူချင်းပေါ့ဟုတ်ကဲ့အခုဒီအညာဒီတာမှာဆရာဘယ်လိုလုပ်ဖြစ်တော်ရရှိသွားလဲဆိုတာအရင်တော့ခရယာနာဆရာအရင်တော့မီယူဖလာပေါ့ထရီဒီရှင်းတယ်မီယူဖလာခရယာဖြစ်တယ်ခရတော်ကြောင့်ကောင်းကောင်းမသိဘူးပေါ့ဆယ်တန်းအကြောင်းသားဘဝအထိဘာပေါ့မီယူဖလာလို့ပြောတဲ့ခါမှာဘာကကနနာမသိအမေကြောင့်မဖေကတော့မယုံကြည်သူဖြစ်တယ်ဒါပေမဲ့ငယ်တော့လည်းဒီမယုံကြည်သူဖြစ်တဲ့အခါမှာဟိုမြန်မာစကားမတက်တော့လေအဲ့လိုမျိုးသူတို့ရဲ့သင်တန်းတွေတက်ပြီးတော့အဲကောင်းလေးလာခဲ့တယ်ဗောလောဒီပြည့်ညတ်တရားရဲ့အကြောင်းမယုံကြည်သူရဲ့ကောင်းကောင်းနားလည်ခဲ့တယ်ဗောနော်ပါဠိရဲ့အနက်တွေကောင်းနားလည်တယ်အဲ့မှာဘလိုခရစ်တော်ရလဲဆိုတော့2009ခုနှစ်မှာတည်မလို့ဖြစ်တယ်ဗောလုံးဝရင်းကဖျားဖြစ်တဲ့ခါမှာရန်ကုန်အင်းစိန်ဒင်ကောင်းနေချင်းတင်းတော့လေယုံကြည်သူမိသားစုအိမ်မှာရောက်သွားပြီးတော့မျှော်လင့်ချက်မရှိတော့ကျွန်တော်တက်တာတည်းကဘယ်လိုလဲဆိုတော့ဘာပေါ့မထနိုင်တော့တပတ်လောက်ရှိအစာလည်းမစားနိုင်တော့ဘူးအဲ့လိုနဲ့တည်မလို့ဖြစ်တဲ့ခါမှာဘာသေးရလဲလဲဆိုတော့အမေကခရိယံဒီကြားဘူးတာတော့ယေရှုဖျားတက်နိုင်တယ်ဆိုတော့ကြားဘူးတဲ့အဲ့ဒါမမြိတ်ကြတယ်တေးရတော့မသိတယ်တေကန်ကြီးဖြစ်အဲ့မှာဘာတကူစိန်ခေါ်လိုက်တယ်ယေရှုဖျားတကယ်အသက်ရှင်လားကျွန်တော်ကဲပါကျွန်တော်မသိချင်သေးဘူးတကယ်လို့ကဲရင်ကျွန်တော်ကအမှုရဆောင်မယ်အမှုရဆောင်မယ်ပေါ့နော်ကျွန်တော်ကအဲ့လိုစိန်ခေါ်တယ်ကျွန်တော်တေးရတော့မယ်ကျွန်တော်မြည့်ရကြတယ်အဘကြောင့်အဝေးရောက်နေတယ်ဆိုဟိုဘောဟိုလုပ်ငန်းတွေရှောက်လို့တဲ့ခါမှာလေအဲ့လိုဟိုဘောအဲမူဆယ်ရောက်လိုက်နန်းခန့်ရောက်လိုက်အဲ့လိုမျိုးရှောက်လဲနေလို့နှစ်ဖျားရောက်တာဖြစ်တဲ့ခါမှာနောက်ဆုံးဆေးလဲဝယ်ထိုးရမရှိဘူးမထီးရဲ့ခါမှာအဲ့မိသားစုကပဲကုညီတယ်ပေါ့ကျွန်တော်ကုညီပြီးတော့ဆေးကုပေးတယ်မထနိုင်ဘူးစံပြုတ်တွေပါတိုက်ပေးအဲ့လိုနဲ့ဆူတောင်းတဲ့ခါမှာထူးခြားလာတာကတော့အဲခရစ်စမတ်ဒီဇင်ဘာလကြီးပေါ့နော်မနေ့ပြန်ခရစ်စမတ်မှာပါဝင်ခြင်းနဲ့အဲ့လိုမျိုး25 24ရက်နေ့မှာကောင်းပြန်ကျမ်းမာလာတယ်ပေါ့ကျမ်းမာလာပြီးဒီကျမ်းမာခြင်းတွေကနေပြီးလွတ်မြောက်လာတယ်အဲ့ခါမှာအဲဘာခံစားရလဲဆိုတော့ယေရှုပြတကယ်အသက်ရှင်တာပဲကျွန်တော်ဆူတောင်းတဲ့ခါမှာကျွန်တော်အသက်ရှင်ခွင့်ပေးတယ်ပေါ့အဲ့နေလွတ်မြောက်လာပြီးတော့ကျွန်တော်ကဘာပေါ့3လတစိုက်ပဲပေါ့3လသင်တန်းတက်တယ်ဒီအေဝံဂေလိပေါ့ခရစ်တော်ကြောင့်ပြောမယ်ဆိုပြီးသင်တန်းတက်ပြီးတော့ဒီတက်တာလေဆရာခင်ဗျာဘယ်မှာတက်တာလဲမန္တလေးမှာခင်ဗျာဟိုမန္တလေးမှာဆရာခင်မောင်တင်းတို့ရှိမှာတက်တယ်တက်ပြီးတော့ရန်ကုန်ကကျွန်တော်ရဲ့ဆရာပေါ့နော်ဝိညာဉ်ဖခင်ဖြစ်တဲ့ဆရာရန်နိုင်ဝင်း The Reading Christian Church of God ပေါ့ရင်းတို့ချင်းအဲ့သူရှိမှကျွန်တော်ရန်ကုန်မှာနေပြီးတော့ဘာလုပ်လဲဆိုတော့ဝေစာဝေးတယ်မြို့ပယထားတွေပေါ်မှာကားကြီးတက်မှာကျွန်တော်ဝေစာလိုက်ဝေးတယ်အခရစ်တော်ကြောင့်လိုက်သတိခံရင်းနဲ့ဖျားခံယူပါယုံတစ်ခုဖွင့်ပြတဲ့ခါမှာအဲနှစ်နှစ်လောက်နေပြီးတော့ယူပါယုံဖွင့်ပြတဲ့ခါမှာချောင်းသာမှာမှုရဆောင်ဖို့ပေါ့အဲချောင်းသာမှာမှုရဆောင်ဖို့အေယွန်ဂေလီဟောဖို့အဲဖွင့်ပြတဲ့ခါမှာအဲကျွန်တော်ချောင်းသာကိုရောက်သွားတယ်အဲ့ဒီမှာအဲမှုရဆောင်တယ်ပေါ့မှုရဆောင်တဲ့ခါမှာမြုံကြည်သူတွေလည်းပြောင်းလဲကြတယ်မိသားစု3စုလာပြောင်းလဲတယ်ပြောင်းလဲပြီးတော့ကျွန်တော်အိမ်မှာနေတယ်နေပြီးတော့နောက်ဘာဖြစ်2017မှာဆိုတော့ကျွန်တော်အိမ်တော်ကြတယ်အိမ်တော်ကြတဲ့ခါမှာကျွန်တော်ကအမှုတော်မြတ်ဟိုဘော်ဒီဆရာတို့နဲ့လမ်းခွဲလိုက်တယ်ပေါ့လမ်းခွဲပြီးတော့အဲ့တော့ဟိုဘော်တကယ်ဘုရားကိုချစ်တဲ့စိတ်နဲ့ပါဟိုလိုမျိုးဘာမှမညှို့လင့်တာတော့မဟုတ်ဘူးလေဘုရားကိုချစ်တဲ့စိတ်နဲ့အေးဝင်ကြီးဟောရမယ်ပြောရမယ်ဆိုတဲ့အရာမနေနိုင်ဘူးအတွင်းထဲကနေပြီးတော့ကျွန်တော်ဘယ်သူမှလည်းမကြောက်ဘူးဘာလို့ဆိုတော့ဝိညာဉ်တော်ရဲ့တကူခံရတဲ့ခါမှာအလလုတ်တယ်ပေါ့နော်ထိုးသူမရှိတော့လေတင်းတော့ပေါ့တရှင်တော့ဝင်တော့ဆင်းသက်တော့ခါတကူခံရမယ်ဆိုတဲ့အရာနဲ့လှုပ်ဆောင်တဲ့အရာပေါ့မကျွန်တော်လည်းတော်များများကသိကြတယ်ပေါ့နော်ပရာဟိတလုပ်ငန်းဆိုလဲအနာရီစိတ်ကူပေးတာတို့ဘာတို့ပေါ့အဲ့လိုမျိုးလုပ်တယ်တက်ပြီးတော့အင်းတော့ကြလာတဲ့ခါမှာတော့ယူသားလုပ်ငန်းကျွန်တော်ဘွားတက်တာပြန်လဲသွားတယ်ပြူလဲသွားတယ်ကျွန်တော်ပြူလဲပြီးတော့ဘာဖြစ်လဲဆိုတော့အမှုတော့မဆောင်နိုင်တော့ကျွန်တော်အင်းတော့ကြပြီးတော့အမှအလလုတ်တယ်ကျွန်တော်ရဲ့ညံနဲ့စူးစားရှာဖွေတဲ့အရာအဲခုနပြောသလိုပေါ့လုဆောင်တော့ညာလေကျွန်တော်အမှုတော်မြတ်တွေကထွက်ပြေးကိုကြိုးစားတယ်လေဂရီပေးပြီးတော့နောက်မှကျွန်တော်ဝန်ခံလိုက်တယ်ဒါမကြတော့ဘူးဘာပဲပြောအဲဖျားသခင်ကိုစက်ကတ်ထားတာဖြစ်တယ်ငါဖျားသခင်ပေါ့ဂရီမတီးဘူးဆိုအခုတော့ဘာကိုမျိုးလဲလဲဆိုတော့ကျွန်တော်လဲတဲ့ခါမှာစံစာတစ်ချက်ရတယ်ဗျအချင်းစာတယ်ဝါကြွားဝမ်းမြောက်ခြင်းမရှိတယ်ငါလဲတော့လဲထားအောင်မယ်ထားဖျားငါ့ကိုဆွဲထုတ်မယ်ဆိုတဲ့အရာအဲ့ရာကိုအဲ့နှစ်ကွက်တော့ဖက်မိတဲ့ခါမှာကျွန်တော်ပြန်ခေါ်ရရလာတယ်အဲသူများတွေဝမ်းသာမှာပေါ့အဲဒီလိုမျိုးဖြစ်တဲ့ခါဒါပေမဲ့အဲ့နှုတ်ဘွက်တော့ရောက်ရှိလာတဲ့ခါမှာသူနှုတ်ဘွက်တော့ဝန်ခံတဲ့ခါမှာကျွန်တော်ခုဆိုရင်စပွန်ဆာဖျားသခင်ပဲလေအခုကျွန်တော်ဘာလို့လဲကျွန်တော်ဖျားသခင်ပေးတဲ့ဉာဏ်ပညာနဲ့ကျွန်တော်လက်မှုကိုပိုင်ပကြီးပေါ့
အပင်လေရရတဲ့ခရီးတွေဝယ်တဲ့အဲကျွန်တော်ကအယုတ်လေးလှုပ်တယ်ပန်းအုပ်လှုပ်ပြီးကျွန်တော်ရောင်းတယ်အရတဲ့အရာနဲ့ဖျားသခင်မှုတော့မြတ်ထမဟုတ်ပြီးခင်တင်းတော့ဆာဗရမိုင်းနဲ့တူလက်တွဲပါဝင်တယ်ပေါ့အဲတတ်နိုင်တဲ့အချိန်တိုင်းမှာပါဝင်တယ်အခုဆိုရင်တော့ဘာမှမလိုတော့ကျွန်တော်ဘဝသက်တာအားလုံးပြည့်စုံသွားပြီဖြစ်တယ်ဘာကြောင့်လဲဆိုတော့အဲအမှန်တကယ်ပဲကျွန်တော်ဒီဘာဖြစ်လဲဆိုတော့ဝန်နေချင်းနဲ့မျိုးရစီးတဲ့ရတာဖြစ်တယ်အခုဆိုရင်ဘာမှသက်တာထဲမှာပူပန်စရာမရှိဘူးနေ့စဉ်တိုင်းမှာကျွန်တော်ကမရှုံးတော့ကျွန်တော်အောင်မြင်တော့သူဖြစ်တယ်ကျွန်တော်ကကျမ်းမာတော့သူဖြစ်တယ်ကျွန်တော်ဟာဟိုဘုရားသခင်ရဲ့ကျေးဇူးတော်အပြင်အစဉ်သဖြင့်ကြွယ်ဝတော့သူဖြစ်တယ်လို့ဝန်ခံတဲ့အခါမှာအခုဆိုရင်အသက်တာထဲမှာပေါ့ပေါ့ပါပါပဲအရင်တော့လူကိုမြုံမိသေးရဲ့နော်အရင်တော့ကျွန်တော်အမှုတော်ဆောင်တဲ့အခါမှာတစ်ခါတည်းရဲ့ဟိုနိုင်ငံသားလာတဲ့အခါမှာကျွန်တော်ကအရန်မြှော်လေးနေတည်ရမလားဟာတည်ရမလားတခုခုတော့ရမှာပဲဆိုတော့မျှော်လင့်ချက်မျိုးရှိရလေအရင်တော့အမှုတော်ဆောင်တဲ့အခါမှာအဲ့တော့လာစားတပေါင်းဝင်2000လောက်ရတယ်2000 8930 71ဘူးအဲ့လောက်ထိပေါ့နော်အဲ့လိုမျိုးမျှော်လင့်ချက်ရှိတယ်တကယ်အခုချိန်မှာတော့ဘာမှမမျှော်လင့်ပါဘူးဘုရားသခင်ကကျွန်တော်စပွန်ဆာဖြစ်တယ်ဆိုတော့ကျွန်တော်ကောင်းကောင်းသိသွားတယ်လေကျွန်တော်လှုပ်တဲ့ပုံမှာဘုရားသခင်ကကျေးဇူးပြုမယ်သူကျေးဇူးပါလေကြွယ်ဝတယ်ပေါ့ဝန်နေချင်းနဲ့မယုံဘူးပေါ့အသက်တာထဲမှာအဲကြောင့်မကျမ်းမာတဲ့လူတွေဆူတောင်းပေးတဲ့ခါမှာလည်းဟိုကျမ်းမာခြင်းရခဲ့တဲ့အများကြီးရှိရဖျားရနမိတ်လက္ခဏာတွေပေါ့တကယ်ဆိုကျွန်တော်တည်ပြီးသားပဲဖြစ်တယ်အခုဆိုရင်ကျွန်တော်အသက်တာထဲမှာတမန်တော်ရှင်ဘောလို့ပြောတဲ့အိုင်တိုင်းဒေးလီငါနေတိုင်းတည်ဖို့လိုတယ်ဆိုတဲ့အရာစမှုကျော်တကယ်တော့တည်သွားပါပြီမတည်ရင်ဒီစမှုကျော်ဆိုတဲ့ဇာတိမတည်ရင်ဝိညာဉ်တော်လှုပ်လို့မရဘူးဒါကြောင့်ကျွန်တော်သူများကဲရပါစီခရစ်တော်ကဲရတာဖြစ်တယ်လို့ကျွန်တော်ခံယူရတယ်ကျွန်တော်သူများဘာပြောပြောကျွန်တော်ပြန်မတုံ့ပြန်တော့ဘူးတုံ့ပြန်စရာအကြောင်းလည်းမရှိဘူးဘာကြောင့်လဲဆိုတော့တမန်တော်ကြီးပြောတဲ့ရှင်ပေါလုအဲဒီဖွင့်ပြပေးတဲ့လမ်းကငါနေတိုင်းတည်ရမယ်ဆိုတဲ့အရာခရစ်တော်နဲ့တူတည်ရမယ်ဆိုတဲ့အရာနှုတ်ကပတော်ဝန်ခံဖို့အရင်အရေးကြီးဆိုတည်လာတယ်လေအရင်အရေးကြီးတယ်ဒါကြောင့်တက်တာလည်းမှာအခုဆိုရင်ရွှင်ရွှင်လန်းလန်းပဲဟိုကဘယ်လိုခေါ်မှာလဲဟိုမနေ့အရထားနဲ့ဖျားသခင်ကြီးတော်ချီးမွမ်းတယ်စားဖို့တတ်ဖို့မတွေ့ဘူးအသက်ရှင်ဝင်ပြီးလို့ယေရှုတင်တယ်ကျမ်းမာခြင်းပြီးလို့ဖျားအမှုတော်မြတ်ထဲမှာပါဝင်ပြီးလို့ယေရှုတင်တယ်အဒီလိုပေါ့တက်တာအခုဆိုရင်ကျွန်တော်ဘွားတက်တာထဲမှာလုံးဝလွတ်မြောက်တယ်ပေါ့ဘယ်တော့မှအနှုတ်လက္ခဏာနဲ့မကြည့်ယေရှုနာမ၌ဟိုအပေါင်းလက္ခဏာကြည့်တယ်မျောလေးနဲ့ပြရှင်ရှိရယူပါယုံယူပါယုံရှိတယ်ကျွန်တော်ဒီဖျားသခင်ပေးတယ်ဒီယေရှုတော်အပြင်အလွတ်လွတ်တယ်သူများကကောင်းကြီးပေးရမယ်ပါဝင်ရမယ်ဟိုချမ်းသာဘူးလည်းမဟုတ်ဘူးရတဲ့ရပုံမှာဖျားသခင်ရဲ့အမှုတော်မြတ်တယ်ဘယ်လိုပါဝင်ရမလဲဆိုတဲ့အတွေးပဲဝင်လာတယ်ပေးခြင်းနဲ့သူများကိုစွန့်ကြဲခြင်းနဲ့ပေါ့နော်အဲအသက်တာထဲမှာဒါကြောင့်ဘာပေါ့နော်ဟိုဟာမီယူဖလာဖြစ်တော့ညာလဲဖျားသခင်ကချစ်တဲ့ခါမှာလေမီယူဖလာဘဝအသက်တာထဲမှာအသက်မရှင်စေဘဲနဲ့ဒီနေ့ဆိုလို့ရှိရင်အမှန်တကယ်နှုံသားထဲမှာခရစ်တော်ရရှိပြီးတော့နောက်ဘယ်တော့မှတက်တာမှာမပြိုလဲတော့ဘူးပေါ့ဘာကြောင့်လဲဆိုတော့အဲဖျားသခင်ဒီနေ့ကွာနှုတ်ကပတော်ကလာတဲ့အရာပေါ်မှာအရင်တော့ဆုံရှုံခဲ့တဲ့အရာဘာကြောင့်လဲဆိုတော့ယုံကြည်ခြင်းနဲ့မယုံတော့တဲ့အခါမှာဆုံရှုံတယ်အခုတော့မဟုတ်ဘူးရတဲ့နှုတ်ကပတော်မှာဝန်ခံတယ်ကြွေးကြော်တယ်ဟောလေအဲမဆုံရှုံတော့ဘူးအဲဒီလိုခံစားရတယ်ပေါ့နော်အရင်တော့ဆုံရှုံခဲ့တဲ့အရာကျဩကြားတော့ကြားနေရတာပဲဝန်မခံအခုဆိုနေအများနဲ့ဝန်ခံတယ်ကျွန်တော်ကျမ်းပါတယ်တွေးလို့ရှိခဲ့ပါတယ်ဆရာမပြောတယ်ကျွန်တော်ဘာပြောလဲဆိုတော့စေးစစ်စာကမချေရည်တယ်တေမပြောင်းမယောဂဖြစ်တယ်ကျွန်တော်ဝန်မခံဘူး no ယေရှုနာမနဲ့ငါဒီကျမ်းမာတော်သူဖြစ်တယ်ဒီသွေးရိုးဆိုတာမရှိဘူးကျွန်တော်ဘွားတတာမှာယေရှုခရစ်တော်အသေးခံတဲ့ဒဏ်ချက်တော်အပြင်ကျွန်တော်ပျောက်ပြီကျွန်တော်ဆူတောင်းပြည့်လူနာရီလည်းပျောက်ရမယ်ယေရှုခရစ်တော်ရဲ့ဒဏ်ချက်တော်အပြင်ပျောက်ပြီဆိုရယ်ပဲကျွန်တော်ဝန်ခံတယ်အချိန်နေကျွန်တော်မကြည့်တော့ဘူးကျွန်တော်အခုဆိုရင်ဆရာဝန်ရှောင်းခိုင်းနဲ့အစီအစိမ့်ပါညာအငန်ကျွန်တော်အားလုံးစားတယ်ဘာကြောင့်လဲဘုရားသခင်ရဲ့ဂျေဇူးဟိုချီးမွမ်းပြီးတုံးဆောင်တဲ့ခါမှာအားလုံးအသက်ရှင်တာဖြစ်တယ်အဲဒါကြောင့်တတတာထဲမှာအခုဆိုရင်ပျော်ပါတယ်လို့ဟိုပါဘောနော်ဟိုဖျားသခင်အတွက်ဂရီကိုပြုထားတဲ့သူလည်းဖြစ်ပါတယ်အမှုတော်မြတ်ထဲမှာဒါကြောင့်ထွက်ပြေးဖို့ကြိုးစားခဲ့ပါတယ်အချိန်ချင်းထွက်ပြေးလို့မရပါဘူးလို့အမှုတော်မြတ်ထဲမှာအခုဆိုရင်ဆရာတို့ဒီမိခင်တင်းတော်မှာဆရာတို့လည်းအတူပါဝင်ပြီးတော့အဲဟိုလှုပ်ရှားတယ်ပေါ့နော်အလုတ်ကန်ဆောင်ရဒီပေါ်မှာကျင်းတတ်ပါတယ်လို့စပွန်ဆာသည်ဖျားသခင်ဖြစ်ပါတယ်ကျွန်တော်ဘုရားတတာထဲမှာဟိုဖျားသခင်ကစံပေတော်မူသောစီစဉ်ရှိသည့်အတိုင်းယေရှုခရစ်တိုင်ပြည့်စုံမယ်ဆိုတဲ့နှုတ်ကပတော်ရှိပါတယ်ဒါကြောင့်ကျွန်တော်ဘုရားတတာထဲမှာနေ့တိုင်းချမ်းသာတော်သူဖြစ်ပါတယ်လို့ကျွန်တော်ကကြွယ်ဝတော်သူဖြစ်ပါတယ်အမြဲတမ်းကျမ်းမာတော်သူဖြစ်ပါတယ်လို့အဲလက်ရှိခံစားနေရတဲ့ကောင်းကြီးတွေလည်းသူတို့ဘာဝင်မြောက်ဖို့ဖြစ်တယ်ဆိုရက်အရာအဖြစ်ပေါ့နော်ဒီနေ့အဲအမှုတော်မြတ်ထံမှာပါဝင်နေပါတယ်ဒါလည်းဖျားသခင်ကြီးတို့တသက်ကြောင့်ဖြစ်ပါတယ်အဲဒီအရာကိုကျွန်တော်ဝါတတာထဲမှာပေါ့နော်ဘုရားအရန်ကောင်းမြတ်တယ်ဆိုတဲ့အရာပေါ့နော်ဒါကြောင့်ကျွန်တော်အခုဟိုလှုပ်နိုင်နေတဲ့အရာကဘုရားကြီးစီးပြုရဆိုတာကိုအဲကြီးတို့ချီးမွမ်းပါတယ်လို့အဲမျောလင်းတဲ့ကြတော့ဘုရားသခင်ကိုမျောလင်းတဲ့ခါမှာအယံစိတ်ချမ်းသာပြီးပျော်ရှင်တဲ့အကြောင်းအရာပေါ့နော်။အဲကြောင့်ဒီတသက်ခံကြရာဖြစ်ရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းကြီးခံစားရရှိပါသေးလို့။ဟုတ်ကဲ့ဆရာကျွန်တော်လည်းငယ်လေးကတော့အခုဆရာမှုတော့မြတ်မှာပါဝင်တဲ့နေရာမြန်မာနိုင်ငံအနယ်ပိုင်းတွေကတကယ်ဒ
မြန်မာလူမျိုးမြန်မာတိုင်းရင်းသားတွေကြားထဲမှာအမှုတော်မြတ်ထားရတဲ့နေရာမှာဒီကယ်တင်ခြင်းတရားတွေဥပဒေတရားတွေလောက်ရတယ်မှာဘာတွေအခက်အခဲရှိပါသလဲဆရာအခက်အခဲရှိပါတယ်ရှိတဲ့အရာကတော့ဘယ်လိုခေါ်မလဲဝီဇာဝေရဆိုလို့ရှိရင်သူတို့တွေကဟိုပေါ့ဟိုမလူချင်းနဲ့စိတ်မကြည်တဲ့အနေအထားမျိုးပေါ့နော်လက်မခံချင်ဘူးဆိုတဲ့အနေအထားမျိုးတွေ့ရတယ်နောက်တစ်ခုကဟိုပေါ့အဲလာမပေးနဲ့ပေါ့နော်ဒါလည်းငါတို့မလူချင်းဝါဒမဆွဲနဲ့ပေါ့နော်အဲ့လိုမျိုးတွေတိုးတော်ကြလဲစိတ်မပြတ်ပါဘူးစိတ်မပြတ်ဘူးဆိုတော့ကဒီရတွေပေါ်မှာကျွန်တော်လက်လျှော့လိုက်လို့ရှိရင်ရှုံသွားမှာပေါ့အဲရှုံသွားမှာပေါ့အဲ့လိုမျိုးဒါကြောင့်ဘာပြောပြောဒီအင်္ဂဂီတရားဆိုတာဝิญဉ်တော်ဖွင့်ပြတဲ့အရာတစ်ချက်ကိုကောင်းအောင်နားလိုက်တယ်ပါအဲ့ဒါဘာလဲဆိုတော့မြစ်တာမှာပါဟောလို့မရဘူးအင်္ဂဂီတရားအင်္ဂလိပ်ဟောရဲဆိုဗဇက်ကပဲယေရှုကကောင်းမြတ်တဲ့ကယ်တင်ရှင်ဖြစ်တယ်။နော်လူသားအလုံးကိုချစ်တယ်။အဲခမရတို့အသွေးသွင်းအသေးခံတယ်။ဘာပေါ့လူသားအလုံးတို့အသွေးသွင်းသေခံတယ်ပြီးတော့ရှင်မြတ်ထမြောက်တယ်လို့ပြောရုံနဲ့မပြီးဘူး။ဝိညာဉ်တော်ဖွင့်ပြတဲ့အရာအဓိကအချက်ကဘာလို့ရရှိလဲမေတ္တာနဲ့ဟောရမယ်။ကိုကိုတိုင်းကယ်တင်ခြင်းခံစားရရှိတဲ့အရာပေါ့သူတို့ဘာကိုလဲကိုယ့်ရဲ့သွေးသားချင်းလို့ပဲလူမြောက်စေဖို့ပေါ့နော်မေတ္တာနဲ့ပေါ့အဓိကဟောမေတ္တာနဲ့အရင်ခံပြီးတော့လှုပ်ဆောင်တဲ့ခုနောက်ပိုင်းဆိုလို့ရှိရင်ဘာပြောဒီခက်ခဲတွေမရှိတော့ပါဘူးဒီဝิญဉ်တော်ဖွင့်ပြတဲ့အရာမြင်တဲ့ခါမှာလေမေတ္တာမပါပဲဟောလို့မရဘူးတဲ့ဒါကြောင့်အဲဒီမေတ္တာစိတ်လေးနဲ့လှုပ်ဆောင်တဲ့ခါမှာအဆင်ပြေတယ်ပေါ့ဟောပြောရတာသူတိကံ grace နဲ့ law ပေါ့ဘယ်ကျွန်တော်ကျေးဇူးတော်ရယ်ကျွန်တော်မယုံကြည်သူအတ္တတာထဲမှာဘာပေါ့ဟိုလက်လျှောက်ခဲ့တဲ့ဒီသူတို့ရဲ့ law law ပညာတရားအကြောင်းတွေလေ့လာထားရလေပါဠိဘာသာတွေကိုအနက်ပြန်နိုင်တယ်အဲသူတို့ရဲ့ law ဥပဒေတွေကိုသိတဲ့ခါမှာရှင်းပြရတယ်သူတို့ဘုရားသခင်ကကျေးဇူးပြုတယ်ဟိုဘက်ကဥပဒေပညာတရားဖြစ်တယ်ဆိုတဲ့အရာသူတို့စဉ်းစားခိုင်းတာအဲ possible impossible ဖြစ်နိုင်မလားမဖြစ်နိုင်ဘူးလား law ဆိုတဲ့ပညာတရားကဒီ grace ဆိုတဲ့ယေရှုတရားကတော့ဘုရားသခင်အဖို့ခပေးတယ်အဲဒီရပေါ့အခက်ခဲတော့မရှိတော့ပါဘူးလို့မရှိတော့ဘုရားကဉာဏ်ပညာပေးတယ်အင်္ဂလိပ်ဟောတဲ့ခါမှာလေအမြစ်တာပါဘူးကလည်းအဓိကကြတယ်ဆိုတာဝิญဉ်တော်ဖွင့်ပြတဲ့ခါမှာဟောစိတ်ရှည်တဲ့အရာကိုလည်းသိခံတဲ့စိတ်တဘောကိုလည်းဘုရားသခင်ပြင်ဆင်ပေးတယ်အဲဒါကြောင့်အဆင်ပြေပါတယ်ယေရှုတော်ကြောင့်အရင်ကြီးခုနောက်ပိုင်းမှာအခက်ခဲမရှိတော့ပါဘူးအခက်ခဲရဆိုတာမရှိတော့ပါဘူးနောက်ပါပြောခြင်းတဲ့ဆရာအမှုတော်ထားနေတဲ့ဆရာဆရာအဲပြောချင်တာကတော့အဲလူတိုင်းရပါဘောเนาะခက်ခဲဆိုတာကတော့ရှိရပါတယ်စိုးရင်ပူပွင့်ကြီးရှိပါတယ်သို့တော်ညာလည်းအခွင့်မပေးဘူးဘောเนาะအခွင့်မပေးဘူးယေရှုနာမနဲ့ဒီကြားရဲမောင်းထုတ်ဖို့အရေးကြီးပါတယ်လို့အဘွားတတ်တာထဲမှာလူကျင်ကြတာပဲစံစာပြောတယ်လူကျင်တော့သူကမရဘူးတဲ့ပြည့်တဲ့လူလည်းပန်းနိုင်မရဘူးယေရှုပြည့်ရဖရားပဲတတ်နိုင်တယ်လို့ပြောတဲ့ခါမှာဒီနေ့ကျင့်တဲ့နေ့စဉ်အသက်ရှင်ရတဲ့ကျမ်းမာရေးကောင်းတဲ့စားရတော့ပါတယ်ပူရှင်တဲ့အရာကဖျားသခင်ပေးတဲ့ကောင်းကြီးအမျက်ဝေခံစားဖို့ဖြစ်တယ်ပေါ့နော်ဟိုကအဲဒီလိုမျိုးပေါ့နော်အမှုတော်မြတ်ထဲမှာပါဝင်ဖို့ဆုံးဖြတ်ထားတဲ့ဒီညီကောင်မောင်တော်ကြီးလည်းပြောခြင်းတယ်ပေါ့ဖျားဝေမျိုးကြည့်ပါလို့ဖျားသခင်အစဉ်သဖြင့်ပေးခြင်းတယ်ဖျားဖြစ်တယ်လူကိုကြည့်ရင်တော့စိတ်ထွေးမှရမှာလေအဲသူတို့ကစိတ်ထွေးမှသူတို့ပေးနိုင်မှာဖျားသခင်ကတော့အမြဲတမ်းကျေးဇူးပြုတယ်ကျေဝါသာကျေးဇူးပြုတယ်လို့ကျမ်းစာမှာပြောတယ်ဒါကြောင့်အထူးဂရီတော်တွေနှုတ်ကပတ်တော်တွေဝန်ကဆွဲလန်းပြီးတော့လှုပ်ဆောင်မယ်ဆိုရင်ပြာဘုံတော့ထင်ရှားမှာဖြစ်တယ်ကျွန်တော်တို့အထဲမှာရှိတဲ့ခရစ်တော်ကိုလူတိုင်းမြင်လာမှာဖြစ်တယ်အလင်းလင်းလာမှာဖြစ်တယ်အဲပြောခြင်းနဲ့ခွန်အားပေးခြင်းနဲ့ရတော့ဖရားဝယ်မြို့ကြည့်ပါဖရားသခင်ကကျွန်တော်တို့ကြီးမားသောစပွန်ဆာအဲ Tower Sponsor ဖြစ်တယ်လေယခုဘဝနောက်ဘဝအမြဲတမ်းကောင်းကြီးဒါကြောင့်ယခုဘဝနောက်ဘဝခေါ်ဝတ်သမုတ်သောခတ်သိမ်းသောထွတ်မြတ်အာနာစက်တကူအစိုးရသောမင်းဘွဲနာမအလုံးစုံထပ်မှာရှိတဲ့နာမဖြစ်တယ်ထိုနာမကိုဆွဲကင်ပါလို့ပဲခွန်အားပေးခြင်းပါတယ်ဖရားသခင်ကိုမြို့ကြည့်ပါဖျားသခင်သားလင်းတက်နိုင်တယ်လူကိုကြည့်ရင်တော့စိတ်ပျက်စရာကြီးပါဒါကြောင့်ကျွန်တော်တက်တာထဲမှာဖျားကိုမျှိုကြည့်ပြီးတော့လှုပ်ဆောင်မယ့်အရာတွေ vision တွေအတွက်ဖျားပြုမယ့်အရာတွေအတွက်နမိတ်လက္ခဏာတွေအများကြီးမြင်ထားပါတယ်လို့မြင်ထားတယ်အခုဆိုရင်ကျွန်တော်ရဲ့ယုံကြည်ခြင်းကအတင်းတော်မှာတက်တည်ခံတဲ့အခါမှာကျွန်တော်ဘာဝန်ခံလဲဆိုတော့ဖြစ်ပြီးမှကျွန်တော်တက်တည်မခံကြဘူးမဖြစ်သေးတဲ့အရာကိုကျွန်တော်တက်တည်ခံမှာစောင့်ကြည့်ပါဖျားဒီလိုလုပ်မယ်ကျွန်တော်အခုအတင်းတော်မှာဒီလိုပဲတက်တည်ခံတယ်ခမားမိသားစုမှာဖျားဒီလိုကောင်းကြည့်ပြီးမှကျွန်တော်ရဲ့တက်တာထဲမှာဖျားသခင်ကဘယ်လိုနမိတ်လက္ခဏာပြုမယ်ဆိုတော့အခုကျွန်တော်ကကျိုးပြီးတက်တည်ခံတယ်အဲ့လိုမျိုးပြီးရှင်မျိုးဟာပေါ့ယုံကြည်ခြင်းမျိုးရရှိလာတယ်ပေါ့နော်အခုဆိုလို့ရှိရင်ပြန်ပြီးတော့ထရတယ်လေကျွန်တော်လဲတယ်ထရတယ်အဲ့လိုမျိုးအတ္တတာမျိုးအခုဆိုရင်အရန်ပြောတယ်ဖျားပြူးမဲ့အရာတွေအတွက်ဖျားရဲ့လက်ရတော်တွေကိုမမြင်တွေ့ရသေးပါဘူးယုံကြည်နဲ့ဆွဲလန်းပြီးတော့ဝန်ခံတဲ့ခါမှာအခုကျွန်တော်အဲ့လိုပဲကြွေးကြော်တယ်ယုံကြည်သူအသင်းတော်မှာမိသားစုတွေပေါ်မှာလဲစောင့်ကြည့်ယုံမယုံရင်စောင့်ကြည့်ကြပါဖျားဒီလိုပြူးမယ်ဖျားဒီလိုပြူးမယ်အဲဒီလိုမျိုးပေါ့နော်ဒါကြောင့်ခေါ်ပေးခြင်းပါတယ်ဟိုဟာပေါ့ခုနပြောသလိုပေါ့အခက်ခဲတယ်ဆိုပြီးတော့တခါတည်းမှာဘယ်လိုခေါ်မလဲအမှုတော်မြတ်ထဲမှာမှုတော်ဆောင်နေအသက်တာမှာခက်ခဲရဆိုပြီးတော့လေဘယ်လိုခေါ်မလဲလူကြည့်ရင်တော့အများခက်ခဲနေမှာပဲလို့ပြောခြင်းတယ်အဲရရတဲ့အရာပေါ့မလေဒါကြောင့်
လုံးမစင်မေတ္တာနဲ့လှုပ်ပါလို့ဖះကိုချစ်တဲ့စိတ်နဲ့လှုပ်ပါယူပါယုံထားပါជីជីထားပါအဲဒီလိုပဲကျွန်တော်တက်တာထဲမှာလည်းအကြီးရှိပါတယ်ဗီရှင်ဖះသခင်အလိုတော်ကလည်းလူတွေကဲ့တင်ကြဖို့တမာတရားကိုသိဖို့ပါပဲလို့အဲဒီလောက်လေကျွန်တော်ခေါ်ပေးခြင်းတယ်ဗောနော်ဒီလောက်ပါပဲ Thank you ပါဆရာ